အလုံးမဲမင်္ဂလာညချမ်းပါခင်ဗျာကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေဒီနေ့ညချမ်းမင်္ဂလာခါသမယမှာခொနည်းသားမီအလုံးတို့အတွက်အလုံးအကျိုးထူးစေမဲ့လက်ဆောင်ဂမီယာအစီအစဉ်လေးတစ်ခုကြောင်းပြောပြပေးချင်တာပါဒီစီစဉ်ဟာခொနည်းသားမီအလုံးတို့အတွက်ငွေမြဲစေတဲ့အထူးအစီအစဉ်တစ်ခုဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းငွေမမြဲလက်ထက်မှာငွေကိုမကတ်နိုင်ရှာလုပ်ဖွေလို့ရသမျှအလွဲ့လွဲ့ချော့ချော့အကုန်ကြလိမ့်များဘလို့စုစုဘလို့ချွေတာချွေတာငွေရောပေါ့ငွေထော့ပေါ့တွေများနေတဲ့အချိန်မှာဒီရရားလေးဆောင်ရွက်ပြီးတော့ငွေကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေပြပြလဲလဲဖြစ်သွားခဲ့ရတယ်။အဲ့လိုပဲကျွန်တော်ရဲ့ဧည့်သည်ခொနည်းသားမီးတွေကိုလည်းငွေကြီးလက်ထက်ငွေမမြဲဘူးဆိုရင်ဒီစီစဉ်လေးကိုဆောင်ရွက်ပြီးတာအလွန်ကြွထူပါတယ်အဲ့ဒီနေ့ညမှာဝင်မြဲစီတဲ့ပွဲတွေ့အစီအစဉ်လေးအကြောင်းလက်ဆောင်ပါကြပါတယ်အဲ့တော့လူတရားမှာ99ယောက်ကတော့ငွေရှာပြီးတဲ့ငွေလက်ထက်မမြဲကြတာများပါတယ်ဘာကြောင့်လဲဆိုတော့ဟိုဟာသုံးရမယ်ဒီဟာသုံးရမယ်ဟိုဟာဝယ်ရမယ်ဒီဟာဝယ်ရမယ်ဟိုတွက်လို့ရမယ်ဒီတွက်လို့ရမယ်ကိစ္စများစွာရှိတယ်အဲ့တော့အဲ့လိုဘယ်လိုပဲကိစ္စများများနော်ကိုယ့်လက်ထက်မှာငွေကမြဲနေအောင်ကိုယ်သုံးပြီးငွေပြန်ဝင်လာအောင်ငွေမြဲစေဖို့ငွေရအများနဲ့ရှိနေစေဖို့အစီအရင်လေးဖြစ်ပါတယ်။ဂမီယအစီအရင်ဖြစ်ပါတယ်။ကျွန်တော်ရဲ့ဗေဒင်ဟောကန်ကိုရန်ကုန်မြို့မာဝုဇရာဖျားပရဝန်ထဲမှာဖွင့်လှစ်ထားပါတယ်။ငါးကံအနီးဗေဒင်ငါးလေးမှာမနက်၈နာရီကနေညနေ၄နာရီအထိအဲ့တွေ့ဗေဒင်ဟောပြောပြနေပါတယ်။ဗေဒင်ဟောပြောဖို့အတွက်လာရောက်ခြင်းနဲ့ဆိုရင်ကျွန်တော်ဒီမှာဗေဒင်တွေ့လူကိုယ်တိုင်တွေ့ခြင်းတွေ့ခြင်းနဲ့ဆိုရင်39 893 133တယ်လီဖုန်းနံပါတ်ကလေးကိုဆက်သွယ်ပြီးတော့ဗီဒီယိုတက်ဆင်နိုင်ပါလေလို့နော်ဗီဒီယိုတက်ဆင်နိုင်တယ်ဗီဒီယိုမြင်နိုင်ပါတယ်အဲ့တော့လူတိုင်းလူတိုင်းဟာနေ့စဉ်နဲ့အမျှနေ့စဉ်နဲ့အမျှဝင်ငွေရှာတယ်အလုပ်တွေလုပ်ရတယ်ပြီးတော့ကစောင့်ဝင်းနေရေးဆိုတာကိုဆောင်ရွက်ရတယ်အဲ့ရတဲ့ပတ်စံပြန်သုံးရရရှိတယ်ဒါပေမဲ့ဝင်ငွေနဲ့ထွက်ငွေမမျှတဲ့အခါဒါမှမဟုတ်ဝင်ငွေနဲ့ထွက်ငွေနဲ့เนาะဝင်သမျှထွက်နေရင်ကျွန်တော်လက်ထက်မှာငွေတက်တဲမှုတွေဖြစ်လာတယ်ငွေမမြဲတဲ့ကိစ္စတွေဖြစ်လာတယ်။နေရာမှာ99ယောက်ကလည်းအဲ့ဒီကိစ္စမျိုးနဲ့ပြင်းနေတယ်။ငွေမမြဲလို့ငွေမမြဲလို့ငွေမမြဲလို့ဆိုတဲ့မြတ်ကျွန်တော်ဒီနေရာလေးပြောပြလိုက်တယ်။အလွန်အဆင်ပြေသွားတယ်အလွန်ကြိုးထူသွားတယ်เนาะငွေကြိုးထူသွားတယ်။ဒါကြောင့်ဒီနေ့ညမှာငွေမြဲစေတဲ့ဂမီယအစီအရာလက်ဆောင်ပေးမှာအလွန်စွမ်းတယ်တကယ်ဖြစ်တယ်နော်လုပ်ကြရမယ်အသေးစိတ်ပြောပြပေးမယ်နော်ကဲအဲ့တော့အဲ့လိုမျိုးအစီအရာလေးလုပ်ဖို့လိုတယ်ဘာပစ္စည်းတွေလိုလဲပေါ့နော်ဘာပစ္စည်းတွေလိုလဲဆိုတော့နံပါတ်1ကတော့ကျွေးပကံလေးတစ်ချက်လိုမယ်ဘာပကံဖြစ်ဖြစ်ရှင်နာကောပါလေးရတယ်သမင်းစားပကံလေးရတယ်ပကံများအဝိုင်းလေးလည်းရတယ်ပကံများလေးကျွေးပကံများလေးတစ်ချက်ဖြစ်တယ်ဆိုရင်ပြီးပြီနော်ကျွေးပကံလေးတစ်ချက်လိုမယ်ကျွေးပကံတစ်ချက်လိုမယ်နောက်ဒုတိယတစ်ခုကတော့ပြောင်းတိုင်းအစင်းရောင်လေးတိုင်းလိုပါမယ်။အစင်းကနှုတ်ဝင်ရလားရင့်ရလားအစင်းရောင်ဖြစ်သွားဖို့အရေးကြီးပါတယ်။နံပါတ်3ပတ်စံတရွက်လိုပါမယ်။1000နဲ့5000နဲ့1000နဲ့ကြိုက်တဲ့ပတ်စံဆိုရင်ဖြစ်ပြီနော်။ပတ်စံတရွက်လိုပါမယ်။နောက်နံပါတ်4ကတော့ကျွန်တော်တို့ဒီစီစဉ်မှာအလွန်အရေးကြီးတဲ့တွယ်ချိတ်လေးတစ်ခုလိုပါမယ်။နော်တွယ်ချိတ်တွယ်ချိတ်ကိုကျွန်တော်ကလည်းအချိတ်လို့နော်ဘယ်လိုပြောကြလဲ။အဓိကတော့ဒီမှာအင်းကြီးချိတ်တဲ့ချိတ်လေးပါပဲ။နော်အင်းချစ်တဲ့ချိတ်ကလေးလုံးလုံးတွယ်ချိတ်ကလေးဒါတွယ်ချိတ်ကလေးအဲ့ဒီတွယ်ချိတ်ကလေးကိုတွယ်ချိတ်ကလေးကိုကျွန်တော်အသုံးပြုမှာနော်တွယ်ချိတ်ကလေးအသုံးပြုမှာတွယ်ချိတ်အခုလိုပါမယ်တွယ်ချိတ်တစ်ခုလိုမယ်အာရွှေရောင်လားငွေရောင်လားជីជីလားသေသေးလားစိုက်တဲ့တွယ်ချိတ်သုံးလို့ရတယ်တွယ်ချိတ်ကထုလို့မယ်တွယ်ချိတ်ကိုပိတ်ရသားလေးထားမယ်နော်တွယ်ချိတ်ကိုပိတ်ရသားလေးထားမယ်ဟုတ်ပြီအဲ့တော့ဘယ်လိုလုပ်ရမလဲနော်ပစ္စည်းကဘယ်လိုမျိုးလိုလဲကျွန်တော်ပြောပြမယ်နော်နံပါတ်1ကကျွေးပကံများတစ်ချက်လိုမယ်။နံပါတ်2ကပတ်စံတရွက်လိုမယ်။နံပါတ်3ဖျောင်းနေတဲ့ラインလိုမယ်။နံပါတ်4တွယ်ချိတ်တစ်ခုလိုမယ်။တွယ်ချိတ်တစ်ခုလိုမယ်နော်။အဲ့ဒီပစ္စည်း4မျိုးရှိပြီဆိုရင်အဲ့ဒီပစ္စည်း4မျိုးရှိပြီဆိုရင်ကျွန်တော်တို့လက်ထက်မှာငွေမြင့်အောင်စီရင်ဖို့လို့ဆောင်ရွက်လို့ရပါဘူး။ဘယ်လိုလုပ်ရမှာလဲဆိုတော့မနက်စောစောမှာမနက်စောစောဆိုတော့နော်ဘယ်နှစ်နာရီဆိုတာအတိအကျမဟုတ်ပါဘူးကိုအေးရနိုးတဲ့အချိန်မှာလည်းစောစောပါပဲနော်က
ကျွန်တော်ကတော့9နာရီနဲ့6နာရီကြားထဲမှာဆောင်ရွက်ဖြစ်ပါတယ်။နံပါတ်1ကကျူပကန်ထဲကိုပတ်စံတရွက်ကိုအရင်ထည့်လိုက်ပါမယ်။ပတ်စံတရွက်ကိုအရင်ထည့်လိုက်မယ်။ထည့်ပြီးသွားရင်အဲ့ဒီပတ်စံပေါ်မှာတော်ကျင်းကလေးတစ်ခုတင်လိုက်ပါမယ်။ဘလို့တင်လဲဆိုတော့ပြီးတော့ကျွန်တော်တင်ထားတဲ့ပုံစံလေးပြမယ်နော်။တော်ကျင်းကလေးတစ်ခုတင်မယ်။အဲ့တင်ထားတဲ့တော်ကျင်းကလေးပေါ်မှာကျွန်တော်တို့ပြောင်းနိုင်ဆိုင်ပါ။တင်ထားတဲ့တော်ကျင်းကလေးပေါ်မှာပြောင်းနိုင်ဆိုင်မှာဖြစ်ပါတယ်လို့နော်။တင်လာတဲ့တော်ကြီးပေါ်မှာကြောင်းနေဆိုင်မှာအဲဂျူမန်များထဲမှာတော်ကြီးတစ်ခုတင်မယ်တင်လာတဲ့တော်ကြီးပေါ်မှာကြောင်းနေဆိုင်မှာကြောင်းနေဆိုင်ရမယ်နော်ဒါတော့ဂျူမန်များထဲမှာတော်ကြီးတစ်ခုရှိပြီပတ်စံပေါ်မှာတော်ကြီးပေါ်မှာကျွန်တော်တို့ကဒီကြောင်းနေလေးဆိုင်လိုက်မှာနော်ပြေရောမှာဒီလိုပြောင်းနိုင်ဆိုင်ပြောင်းနိုင်ဆိုင်ပါဘာဖြစ်လို့အဓိကပြရလာလဲဆိုတော့ဒီကျွန်တော်တို့ကဒီတွေ့ချင်းကပတ်စံပေါ်လဲထိထားမယ်နောက်တစ်ခါပတ်စံပေါ်လဲထိထားမယ်ပြီးတော့ပတ်စံပေါ်လဲထိထားမယ်ပြီးတော့ဟိုဘက်အလွတ်မှာလဲရှိမယ်အခုကျွန်တော်တို့ကအဲ့ဒီအလွတ်မှာပြောင်းနိုင်ဆိုင်ပါပြောင်းနိုင်ဆိုင်ပါနော်သဘောပေါက်ပြီနော်ကျွန်တော်တို့ကတွေ့ချင်းကိုလဲပတ်စံလဲဖိထားမယ်ပြီးတော့ကျွန်တော်တို့အလွတ်နေရာလဲရှိမယ်လုံးနေရှိမယ်နော်ဒါဆိုရင်ပတ်စံရင်တွေ့ကြိတ်ကပြောင်းနိုင်ဆိုင်တာတွေရပြီနော်ရပြီနော်ဘာဖြစ်လို့ဒီပြောင်းနိုင်ဆိုင်တာသူချပြလဲဆိုပတ်စံပေါ်မှာဆိုက်ပြီးတော့ပတ်စံမီးနေလောင်းလောင်းကုန်လို့နော်တကယ်ရရေရရှိကမှပတ်စံမှာမီးလောင်သွားဖြစ်နေမှာနော်ဗကံများထဲမှာပတ်စံထည့်တယ်ပတ်စံပေါ်မှာတွေ့ကြိတ်ကောင်းလေးဒီဘက်ထားတယ်ဟိုမှာတွေ့ကြိတ်ကလေးထားတယ်အဲ့ပုံမှာဖြောင်းနိုင်အစိမ်းလေးဆိုင်လိုက်တယ်နော်ဒါဆိုလုတ်တက်ပြီနော်ဒါရပြီနော်ဖြောင်းနိုင်ကြည့်လိုက်ရပါတယ်ဒါဆိုလုတ်တက်ပြီနော်ရပြီနော်ပတ်စံပေါ်မှာတွေ့ကြိတ်ကလေးတင်မယ်တွေ့ကြိတ်ကလေးကလည်းတစ်ဖက်မှာဖြီးထားမယ်တွေ့ကြိတ်ကတစ်ဖက်မှာလည်းဖြောင်းနိုင်လေးဆိုင်ထားမယ်နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကပတ်စံရဲ့တွေ့ကြိတ်ကဖြောင်းနိုင်ရဲ့အတွဲလေးဆိုက်လို့ရသွားပြီနော်ဆိုက်လို့ရပြီနော်အဲဒီလိုပုံလေးဖြစ်သွားပြီပေါ့ဒီမှာနော်ပတ်စံလေးရဲ့တွဲကြိတ်ကပြောင်းနိုင်လေးရဲ့နော်ပတ်စံလေးရဲ့တွဲကြိတ်ကပြောင်းနိုင်လေးရဲ့ဒီတိုင်းဖြစ်သွားပြီနော်ဒီပုံကများလဲမှာပတ်စံလေးရဲ့တွဲကြိတ်ကပြောင်းနိုင်လေးရဲ့ပြောင်းနိုင်အကြီးနဲ့ဆိုက်လို့ရတယ်အသေးနဲ့ဆိုက်ရတယ်အဓိကပတ်စံမီးမလောင်တော့ကြည့်ရမယ်နော်ဟုတ်ပြီအဲ့ဒါလေးပြီးသွားရင်ကျွန်တော်တို့မီးထုံးမယ်နော်မီးထုံးမယ်မီးထုံးမယ်အဲ့လိုမီးထုံးလိုက်လို့ရှိရင်ပြောင်းနိုင်အဖြူနဲ့ရပါတယ်အဲ့လိုမီးထုံးပြီးသွားရင်မြတ်စွာဘုရားရှင်ကိုအလင်းတက်လူကမ်းပါဘုရားဆိုပြုလိုက်တယ်သောလောကထွတ်တန်သဗ္ဗေညုမြတ်စွာဘုရားရှင်အားအလင်းတက်လူကမ်းပါဘုရားပေါ့နော်ဆိုပြီးအဲ့လိုမီးထုံးလိုက်မယ်တော့မင်းနဲ့စောစောလုပ်ရမယ်နော်မနက်စောစောဆိုကျွန်တော်က9နာရီနဲ့6နာရီကြာလဲဆောင်ရွက်တယ်။ပြောင်းနိုင်ပုံမှာမီးထွန်းမလားဆရာကပြောင်းနိုင်မီးလေးထွန်းလိုက်တာပါ။သိပြီနော်။ဒီမှာတွေ့ကြိတ်ကပတ်စံရယ်ပြောင်းနိုင်မီးထွန်းလိုက်ပြီနော်။တွေ့ကြိတ်ကပတ်စံပြောင်းနိုင်မီးထွန်းလိုက်ပြီနော်။ရပြီနော်။ဒီပတ်စံကြီးကတက်တက်နော်။ဒီပတ်စံကိုဒီပြောင်းနိုင်နဲ့ကော်ပါရေးထားမယ်မီးလောင်ပါဆိုလို့နော်။အဲတွေ့ကြိတ်ကပတ်စံရယ်ပြောင်းနိုင်မီးထွန်းလိုက်ပြီ။ကျွန်တော်တလားလုံးအတွက်တရားပြီးမြှထွန်လာတဲ့ problem အစိမ်းကြီးတော့တင်းမှာပေါ့ဟုတ်ကဲ့။အောင်မြင်ပါစေခင်ဗျာလို့နော်။ဒီဟာကညတွေ့ချိတ်ဆိုတော့တသောနံမရှိဘူးတဲ့။ငါတထောင်နံရှိတထောင်နံတဲ့။တထောင်နံရှိတထောင်နံတဲ့။အဲ့ဒါနဲ့လွတ်လို့ရတယ်နော်။ငါရတဲ့တထောင်နံစက်တိုင်းလွတ်လို့ရတယ်။အဓိကကျွန်တော်ပြောချင်တာကတွေ့ချိတ်လို့မယ်။တွေ့ချိတ်ပေါ်မှာမြှထွန်ဖို့လို့မယ်။ပြီးလို့ရှိရင်အောက်မှာပတ်စံတရွဲ့လို့မယ်။ဆန်ကြွလို့ပဲเนาะပတ်စံကြွလို့မယ်အဲ့တော့ဆိုရင်လုံးလို့ရပြီဗျလုတ်တက်ပြီပေါ့เนาะလုတ်တက်ပြီကဲမလုတ်တက်နဲ့ဒီစီစဉ်ကြည့်တဲ့လူတွေအားလုံးငွေမြဲကြပါစေဗျာလို့ဆုတောင်းမေတ္တာပို့တယ်เนาะဟိုဒီရေရာလေးကဒီလိုလိုက်လို့ပြောမှာပဲအဆင်ပြေတယ်ဒီလိုလုတ်ပြမှာပဲအဆင်ပြေတယ်နှုတ်မဝင်
ไอ้ตัวจิ๋วบ่มีทุนน่ะกิสาบ่ทุนไม่เอาทุนไม่เอาเนี่ยเนาะทุนลงยาเลยตัวจิ๋วคลีบ่มาเผียงเสฉะเผียงไหนใส่มีทุนเนาะทุนลงยาเลยเนาะอะกูดีมาจนทุนน่ะดิทุนลงยาเลยเนาะทุนลงยาเลยจนทุนน่ะดิมาตัวจิ๋วคลีเนี่ยเผียงไหนดิเนี่ยก็มีทุนน่ะดิทุนลงยาเลยเนาะအဲ့လိုမျိုးလေးမိထွန်းလာမယ်မိထွန်းပြီးမြတ်စွာဘုရားရှင်ကိုလှူမယ်ဘယ်ကြိမ်လှူမှာလဲဆိုတော့မနေ့အစောကြီးပေါ့၅လိုက်နဲ့၆လိုက်ကြာမှလှူမယ်တကယ်လို့ကြည်ပါဟုတ်ပြီဘုရားကျောင်းတော်ရှင်မှာမလှူအားရင်လည်းမိမိရဲ့အခန်းထဲကသဘောပေါက်မှနေမြတ်စွာဘုရားရှင်ကိုကြည်စုပြီးလှူမယ်လားနော်ကြည်စုပြီးလှူမယ်အလွန်စွမ်းနေအဲ့တော့ဂံမီရဲ့သဘောတရားကဘိသိက်သဘောပညာသဘောဆိုတာအလွန်အရေးကြီးတယ်ဘိသိက်သဘောပညာသဘောဆိုတာလေတွဲချိတ်ဆိုတာတွဲထားတဲ့ချိတ်ထားတဲ့ဓာတ်ရှိတယ်တွေ့ချိန်ပေါ်မှာအလင်းထထွန်းလိုက်တဲ့အခါမှာတွေ့တဲ့တက်ချိတဲ့တက်ကလင်းသွားတယ်။အဲ့လိုတွေ့တဲ့တက်ချိတဲ့တက်လင်းသွားတဲ့အတွက်ပတ်စံကိုတွေ့တာချိတဲ့တက်ကရသွားတယ်။ရသွားတဲ့တက်ဒီတွေ့ချိန်နဲ့ဒီပတ်စံနဲ့ဟာကိုယ့်ရဲ့သိတိဝင်ပစ္စည်းဖြစ်သွားတယ်။အဲကြောင့်လို့မင်းငိမ့်သွားပြီဆိုရင်မင်းငိမ့်သွားပြီနော်မင်းငိမ့်သွားပြီဆိုရင်အဲ့ဒီတွေ့ချိန်နဲ့အဲ့ဒီပတ်စံနဲ့ကိုအဆောင်ဖြစ်နေသုံးမယ်။အဲ့ဒီပတ်စံနဲ့တွေ့ချိန်နဲ့အဆောင်ဖြစ်သုံးမယ်။ဘယ်လိုလေးသုံးမလဲဆိုတော့ခုနကတော့ကျွန်တော်တို့ကမီးတင်ထွန်းတဲ့ပတ်စံနဲ့တွေ့ချိတ်ခင်းတဲ့ကိုခောက်ထားလိုက်မယ်ခောက်ပြီးလို့ရှိရင်ကိုယ့်ရဲ့ပတ်စံအိမ်ထဲမှာတနေရာလေးမှာအဆောင်ဖြစ်ဆောင်ထားမယ်ဒီတွေ့ချိတ်နဲ့ပတ်စံနဲ့အဆောင်ဖြစ်ဆောင်ထားမယ်28ရက်တိတိဆောင်ထားလို့ရတယ်ကြောင်းနဲ့ကောင်းထားရမှာပါ28ရက်တိတိဆောင်ထားလို့ရတယ်အဲ့တွေ့ချိတ်နဲ့ပတ်စံနဲ့ဆောင်ထားကြည့်လိုက်ဆောင်ထားကြည့်လိုက်နော်တရင်တစ်ချိန်လုတ်ပြီးရင်28ရက်ဆောင်ထားလို့ရတယ်တစ်ချိန်လုတ်ပြီးရင်28ရက်ပြည့်သွားပြီဆိုရင်ထပ်လုတ်အဲ့ဒီတော့ကြည့်နေမိထွန်းပြီးအဲ့တော့ကြည့်နေပတ်စံနဲ့စောင်းထားဒါမှမဟုတ်မနေ့တိုင်းလုပ်နိုင်တယ်ဆိုရင်တော့ပတ်စံကိုမဖောက်ရပါဘူးခင်ဗျာလို့ပတ်စံကိုမဖောက်ဖဲနဲ့စောင်းထားမယ်နော်ပတ်စံကိုမဖောက်ရဘူးဒါလေးနဲ့ပတ်စံလေးနဲ့စောင်းထားလိုက်မယ်နော်မဖောက်ရဘူးမဖောက်ရဘူးနော်အစင်ပြေပြေသဘောပေါက်မိနေတူတယ်နော်ကျွန်တော်ကအစင်ပြေစေခြင်းနဲ့သဘောပေါက်စေခြင်းနဲ့လှုပ်စေခြင်းနဲ့ဒီအကျိုးမြတ်ကိုရစေခြင်းနဲ့အော်လွတ်လိုက်လို့ရှိရင်အလွန်ထူးတဲ့ငွေမြဲတဲ့ဓာတ်ဟုတ်တယ်ခြေကြီးတွေဈေးမှာရောင်းတာရှိတယ်အဲ့ဒီခြေကြီးတွေကိုချိတ်လို့လည်းရတယ်နော်ကဲဒီအစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေတော့ခုနှစ်အတိုင်းမြတ်အားလုံးကိုစိတ်နှပြားကျမ်းမှချမ်းသာတော်မူကြပါစေထို့တူဒီငွေမြဲစီတဲ့အစီအစဉ်ကိုစောင့်ရပြီးတော့စောင့်ရပြီးတော့လည်းအထူးငွေမြဲပါစေ